channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်ပြည်ရင်းသတင်းတွေကိုစတင်တင်ဆက်ပေးပါရုံနဲ့ရှင်။ဒီနေ့ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရွေးကောက်ပွဲမတိုင်ခင်အမုန်းစကားများဖြန့်ဝေခြင်းတွေကို Facebook တင်ဆက်သွားမယ်ဆိုတဲ့သတင်း။ JICA ထံမှချင်းငွေဂျပန်ယန်ဘီလီယံ30အရယူရေးဆိုင်ရာမြန်မာဂျပန်တနိုင်ငံအကြလဲလှယ်မှုစာချုပ်လာတဲ့ချင်းငွေစာချုပ်တို့အားလက်မှတ်ရေးထိုးတယ်ဆိုတဲ့သတင်း။အစရှိရဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ဒီနေ့ဦးဆုံးတင်ဆက်ပေးနေတဲ့သတင်းတစ်ပုဒ်ကတော့ရွေးကောက်ပွဲမတိုင်ခင်အမုန်းစကားများဖြန့်ဝေခြင်းတွေကို Facebook တင်ချက်သွားမယ်ဆိုတဲ့သတင်းမှာမြန်မာနိုင်ငံမှာမကြာမီလပိုင်းအတွင်းကျင်းပပြုလုပ်တော့မယ့်2020ပြည်နှစ်ထွေထွေရွေးကောက်ပွဲမတိုင်မီအကြမ်းဖက်မှုတွေကိုလှုံ့ဆော်တဲ့အနေနဲ့ကြောဆိုရေးသားထားတဲ့အမုန်းစကားများဖြန့်ဝေခြင်းတွေကို Facebook မှာတင်ချက်စာဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်Facebook ကုမ္ပဏီအနေနဲ့မြန်မာနိုင်ငံမှာအခုနှစ်နိုဝင်ဘာလ10ရက်မှာကျင်းပပြုလုပ်မယ့်ရွေးကောက်ပွဲအတွက်အထောက်အကူဖြစ်စေရန်ပြည်စင်ဆောင်ရွက်မှုများပြုလုပ်နေကြ။ရှင်းတို့ဆောင်ရွက်ရမှာအမုန်းစကားများအကြမ်းဖက်မှုကိုလှုံ့ဆော်တဲ့အတုံးနှုံးတွေကိုရှင်းလင်းဖိချခြင်း၊တရေမားပြည့်ဝမှုတွေကိုတားဆီးခြင်းများပြုလုပ်ကာတင်းကျပ်စွာဆောင်ရွက်သားမှဖြစ်တယ်လို့ Facebook ကုမ္ပဏီမှတာဝန်ရှိသူတဦးကပြောပါရယ်။Facebook စာမျက်နှာတွေမှာလူမျိုးရေးဘာသာရေးခွဲခြားပြီးဆက်ဆွဲပြောဆိုခြင်းများအမုန်းပွားစီအေးသားချက်များဖြန့်ဝေခဲ့တဲ့ Facebook post ပေါင်း 28,000 ကျော်လဲအခုနှစ်မေလမှအောက်တိုဘာအတွင်းဖိရှားခဲ့ကြောင်းအဆိုပါတာဝန်ရှိသူကပြောပါရယ်မြန်မာနိုင်ငံမှာကျင်းပပြုလုပ်မဲ့2020ပြည့်နှစ်ထွေထွေရွေးကောက်ပွဲနဲ့ဆက်လက်၍ကိုယ်စားလောင်းများရွေးချယ်မှုကိုထိခိုက်စေခြင်းများဆန္ဒမဲပေးပို့မှုကိုပြပြစေခြင်းများစရရွယ်ချက်များဖြင့်တည်အမားများအတိမပြုနိုင်တဲ့ကောလာဟလတွေကို Facebook မှာအေးသားဖြန့်ဝေမယ်ဆိုတာကဖိရှားအရေးယူသမှဖြစ်ကြောင်း Facebook ကုမ္ပဏီမှကြေညာချက်ထုတ်ပြန်ထားပါရယ်ဒါအပြင်မြန်မာနိုင်ငံမှာနိုင်ငံရေးပါတီများရဲ့တရားဝင် Facebook အကောင့်စာမျက်နှာတွေကိုအတည်ပြုနိုင်ဖို့အတွက်မိဖက်အဖွဲ့အစည်းများပူးပေါင်းဆောင်ရွက်နေကြောင်းလက်ရှိမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းအချက်အလက်များမှန်ကန်မှုရှိမရှိစစ်ဆေးကြည့်ရှုဖို့အတွက် Bond AFP Fact Checker နဲ့ Fact Crescent တို့စာရိုက်အဖွဲ့အစည်း၃ဖွဲ့နဲ့ Facebook ကုမ္ပဏီတို့ပူးပေါင်းဆောင်ရွက်လျက်ရှိရလို့လည်းသိရပါရရှင်ဆက်လက်ပြီးတော့ JICA ထံမှချင်းဝေဂျပန်ယန်ဘီလီယံ30အရယူရေးဆိုင်ရာမြန်မာဂျပန်နှစ်နိုင်ငံအကြလဲလှယ်မှုစာချုပ်လာတဲ့ချင်းဝေစာချုပ်တို့အလက်မှတ်ရေးထိုးတယ်ဆိုတဲ့သတင်းမှာ COVID-19 ကပ်ရောဂါကြောင့်မြန်မာနိုင်ငံရဲ့လူမှုစီးပွားရေးဆိုင်ရာထိခိုက်မှုတွေကိုကုစားနိုင်ရန်ရည်ရွယ်၍ဂျပန်နိုင်ငံအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ထံမှချင်းဝေဂျပန်ယန်ဘီလီယံ30အရယူရေးဆိုင်ရာနိုင်ငံအစိုးရများအကြလဲလှယ်မှုစာချုပ်လား Exchange of Notes နဲ့ချင်းဝေစာချုပ် Loan Agreement တို့အားယမန်နေ့ကစီမံကိန်းဗန်လာရေးနဲ့စက်မှုဝင်ကြီးဌာနနဲ့ JICA ကလက်မှတ်ရေးထိုးခဲ့ကြပါတယ်။လဲလှယ်မှုစာချုပ်လားကိုမြန်မာနိုင်ငံအစိုးရကိုစားစီမံကိန်းဗန်လာရေးနဲ့စက်မှုဝင်ကြီးဌာနဒုတိယဝင်ကြီးဦးမောင်ဝင်းနဲ့ဂျပန်နိုင်ငံအစိုးရကိုစားမြန်မာနိုင်ငံဆရာဂျပန်နိုင်ငံတန်အမတ်ကြီး Mr. Ichiro Marurumaru က၎င်းချင်းဝေစာချုပ်ကိုစီမံကိန်းဗန်နာရီနဲ့စက်မှုဝင်ကြီးဌာနကိုစားငွေရိုက်ဦးစီးဌာနညွှန်ကြားမှုချုပ်ဒေါ်စစ်စီပြုံးနဲ့ဂျပန်နိုင်ငံအစိုးရကိုစားဂျပန်နိုင်ငံအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ရဲ့မြန်မာနိုင်ငံရုံးခွဲအကြီးအကဲဆောက်ကခူရနီဝီချီတို့က၎င်းအသီးသီးလက်မှတ်ရေးထိုးခဲ့ကြပါတယ်။အဆိုပါချင်းဝေကို COVID-19 ကာကွယ်ထိန်းချုပ်ကူးစားဖို့အတွက်အသုံးအစီများတိုးမြှင့်တင်ဆက်ခြင်း COVID-19 ကြောင့်လူမှုစီးပွားရေးဆိုင်ရာထိခိုက်မှုတွေအတွက်နိုင်ငံတော်ကဥဆောင်ပံ့ပိုးကူညီရခြင်းနိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအပေါ်ထိခိုက်မှုနဲ့စီးပွားရေးကျဆင်းနိုင်မှုကိုပြန်လည်ထူထောင်နိုင်ဖို့အတွက်ကုစားရေးအစီအစဉ်များစီမံဆောင်ရွက်ရခြင်းတို့အတွက်အဓိက32ရက်အာရုံခဲ့ရခြင်းဖြစ်ပြီးတော့ချင်းဝေရယူရေးအတွက်ဒုတိယအကြိမ်ပြောင်းစုလွှတ်တော်ပုံမှန်အစည်းအဝေးမှာအတည်ပြုခဲ့ကြောင်းသိရပါရရှင်။ညဝတီမျိုးမြန်မာထိုင်းမန်နစ်ချစ်တီရေတရားမှမြန်မာရွှေ့ပြောင်းလွတ်တာ902ဦးဆက်လက်ဝင်ရောက်တဲ့ဆိုတဲ့သတင်းမှာထိုင်းနိုင်ငံမှာမြန်မာရွှေ့ပြောင်းလွတ်တာ902ဦးကမြောက်တီမြို့မြန်မာထိုင်းမနစ်ချစ်ကြည်ရဲ့တရားမှတဆင့်ဒီနေ့မှဆက်လက်ဝင်ရောက်လာရလို့သိရပါတယ်။ပြည်လည်ဝင်ရောက်လာသူတွေကိုခရိုင်အုပ်ချုပ်ရေးမှုဦးတည်ဆောင်ဒုတိယခရိုင်အုပ်ချုပ်ရေးမှုဦးအောင်ချမ်းကြီးနဲ့တာဝန်ရှိသူတွေကကြိုဆိုပြီးတော့ကျန်းမာရေးစစ်ဆေးမှုနဲ့အခြားသောလိုအပ်ချက်တွေကိုဆောင်ရွက်နိုင်ဖို့အတွက်သက်ဆိုင်ရာခရိုင်မြို့နယ်မှာတာဝန်ရှိသူများကကြီးကြပ်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ပြည်လည်ဝင်ရောက်လာသူတွေအနေနဲ့မေလ1ရက်မှ31ရက်အထိ11680ဇူလိုင်လ1ရက်မှ30ရက်အထိ25338ဦးဇူလိုင်လ1ရက်မှ31ရက်အထိ18598ဦး
အဟောလာတရမှာ32ရက်အထိတောင်ကားကကိုဟာ96ဦးစတေမာလာတရမှာ305ဦးစစုပါ8000ထောင်9000ဦးပြန်လည်ဝင်ရောက်ခဲ့ပြီဖြစ်ပါတယ်ရှင်နေပြန်လည်ဝင်ရောက်လာသူများမှာတိုင်းရသာကြီးပြည်နယ်မြမအမျိုးသား400ဦးစစုပါ8000ထောင်9000ဦးစစုပါ9000ဦးဖြစ်ပြီးတော့တက်ဆိုင်ရအသွားလာကန့်သတ်စောင့်ကြည့်ရေးစကန်တွေကိုပို့ဆောင်ပေးခဲ့လို့သိရပါတယ်ရှင် ဒီနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်္ကြန်ရောရန်ကုန်မြို့မှာပြည်ဆွေးနေရဲ့အဝေးပြေးရေးလိုင်းတွေကိုရခိုင်ပြည်နယ်မှာအပဆက်လက်ပြေးဆွေးပေးနေရဲဆိုတဲ့တဲ့မှာကိုဝင်းနိုင်ရွာကကားခွေကာလာမှာရန်ကုန်မြို့မှာပြည်ဆွေးနေရဲ့အဝေးပြေးရေးလိုင်းတွေနေနဲ့ရခိုင်ပြည်နယ်မှာအပအချားပြည်နယ်နဲ့တိုင်းဒေသကြီးတွေကိုလူချဲထိုင်စီစနစ်နဲ့ဆက်လက်ပြေးဆွေးပေးနေပြီးတော့ခီးတဲ့တ
tang, monamian go jer tang, merrily go yu pesca kaga, choga the tang, choga the tang chang, VIP pestness o diago the cone time makes what duga same tapu, jer tang liang ngayabe, nebiogo, jer tang choga huare, tanga bume mawe, kay that lemakana sa biare sura, gay domiaga maho bau, the tang tabeka bubiaraba. နှခုံစာစစ်တဲ့ထိုင်ရပါတယ်။တစားကားလည်းမတက်ပါဘူးလို့ရှမ်းမာလီရွှေမန်းသူရွှေမန်းသူကာကိမလက်မယောင်တောင်းဝင်ရှိသူတဦးကပြောပါတယ်။ရန်ကုန်မြို့နယ်မြန်မာနိုင်ငံတနင်္ဂနွေလုံးကိုဝေဖြစ်ပတ်စကားလိုင်းမောင်း 126 COVID-19 yoga makusam bigare nice maga, a to yin lamyama, poman kalamakada beabio, jilanya sugaro, taman kalate, kalamaka nangeda po beatown, amingla ubi mash yet kimyama diaware. Mashabi kalama, kalamet young town kato gale, draw langa, yango manlego, poman lamaka, tetangani a good down the town. Lasho go, yin tetang liak mayaga, a good down quebe huare. Jango Mali Lashogo Piesani, Manshe B. Galaga, setting seaward key the dango, Galaman Hounego soup your same come at Basibare. The Kaibet Dora key the dingy narrator a coup baked Hawaii. Gondi Gariguro, Gosi Susan Udiano, Dwakam to Hawaii. Gondi Garasigo, she mounted now at Niak Bay like Bagwam Piware. Lupo Dugam Puba Bulu Piware. The Kaibinago Pieser in line to Unine, key the dingy Tretole, Pasenya Lakan that you put some bini yellow at the Yawari. ဒီနေ့ရန်ကုန်ကိုပါဆယ်ကားထွက်ပါတယ်လူရောလက်မခံပါဘူးလို့ယုံမရသာကာကိမတာဝန်ခံတအုပ်ကပြောပါရရှင်ဟုတ်ကဲ့ပါရှင်ဒီနေ့အတွက်ပြည်သူတွေအစီအစဉ်ကိုဒီမှာပဲညှနာချင်ပါတယ်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်